Okay, အားလုံးပဲမင်္ဂလာပါခင်ဗျာဒီစာမှာလဲကျွန်တော်ဟုတ်ပါမလားမောင်ကာလူရယ်နဲ့ပြောကုန်မပြောချင်ဘူးဆိုရယ်စကားဝိုင်းတွေပြန်လဲကြိုဆိုလိုက်ရပါတယ်ခင်ဗျာ Okay တို့များလေးရင်မင်္ဂလာပါခင်ဗျာမင်္ဂလာပါမောင်ကာလူရယ်မင်္ဂလာရှိတဲ့နေ့လေးပါကဲဒီတစ်ခါကောမင်္ဂလာသတင်းတွေကဘာတွေများကြားရအောင်မလဲပြောစမ်းပါအောင်ကဲဒီတစ်ခါမင်္ဂလာရှိတဲ့သတင်းအောင်ပြောအောင်မယ်ဗျာကျွန်တော်တို့ဘကိုးတိုင်းကြောက်ကြီးမြို့နေရမုံမြို့ကြီးကိုတိမ့်ပိုက်လိုက်ပါသေးဗျာဟုတ်ပါမလားမောင်ကာလူရဲ့တို့ဟိုနေ့ကသတင်းထဲမှာဇွန်ဘီလုံးကြီးပြောတော့တာကြားလိုက်ပါတယ်တော့ဗါနဲ့မုံမြဝမကြသေးပါဘူးတဲ့သူကိုယ်တိုင်ရုပ်တန်ကြီးနဲ့ထုတ်ပြောတာလေမတွေ့သေးဘူးလားအမလီကြတာမှဓာတ်တောင်ပို့ပါသေးတယ်ဗျာကြတဲ့အပြင်သူပို့လိုက်တဲ့လူတွေကပါလက်နဲ့ချအညံ့ခံတဲ့ဗျာအိုးဟုတ်ပါမလားမောင်ကာလူရဲ့တို့များကတော့ဇွန်ဘီလုံးပြောတာကိုတွေ့လိုက်ပါရဲ့ကဲမယုံဟောဒီမှာကြည့်အိုးပြပါအောင်ဗျာဇွန်ဘီလုံးကဘလို့ပြောထားလဲဒီထိတဲ့တိုက်ပွဲအနေနဲ့ဂိုးတိုင်းဒေသကြီးကြောက်ကြီးမြို့နယ်မုံဒေသမှာဒါမနေ့ကတိုင်ထိတဲ့တိုက်ပွဲဖြစ်ပွားမှုရှိခဲ့ပါတယ်။အဲဒီမှာရှိခဲ့တဲ့ရဲစခန်းမှာလူအင်အားနည်းတဲ့အတွက်ကြောင့်မလို့ဒါမြန်မာနိုင်ငံရဲတပ်ဖွဲ့ဝင်များအနေနဲ့လုံခြုံတဲ့နေရာကိုပြောင်းရွှေ့ခဲ့ရတာရှိပါတယ်။တမရအနေနဲ့ချီလင်းလေရင်အမြောက်ပေါင်းစပ်ပြီးတော့ကြမြို့ချုံချုံခုကံခြေမုံခဲ့ပါတယ်ရန်သူအနေနဲ့ဒီနေ့ညနေပိုင်းအထိအကြဆုံးများစွာရှိပြီးဒါစတင်ဆုတ်ခွာနေတာကိုတွေ့ရပါတယ်ဒီချိန်မှာပဲဒါ EVM မီဒီယာများရဲ့ခုနပြောတဲ့ KNU နဲ့ပေါင်းနေတဲ့ဒီရဲအကျံပဲ့သမားများအနေနဲ့ဘုံမျိုးတစ်မျိုးလုံးကိုထိန်းချုပ်ထားနိုင်ပြီလို့ဒါတရင်နေအကုန်လုံးကုန်ပြီဆိုတော့ကောလာဟာလသတင်းကိုဇက်တိုက်ထုတ်လွှင့်နေတာဖြစ်ပါလေ။အမလီမဲလုံးရာမင်းကအခုချိန်ထိပြောင်းလို့ပြောင်းစားနဲ့လုံနေတော့ပါပဲလား။အခုမှပဲရီတော့တယ်မလားသူများကတော့သူ့ရဲ့သတင်းကိုစัจကြည့်တဲ့အရီဂျင်နာဦးရီကိုလှိနေတာပဲမောင်ကာလူရဲ့နော်သူ့ဘက်ကသတင်းတွေကနေပြီးတော့သူ့တွေကအကုန်သိပြီးသားသူ့ဘက်ကတတိတနည်းနိုင်ငံတော်ပိုင်း channel ကြီးကနေပြီးတော့တက်တက်လိန်နေရတာသူများတော့ရီဂျင်နာဦးကိုလှိနေရောပဲဟေး Hello Melo Okay မုံမြို့ကတော့ကြာသွားပြီဆိုတော့မဲလုံးနဲ့ပိုင်ငယ်လုံးသိအောင်မောင်ကလူကြီးပြောပြစမ်းပါဦးအေးဒီစင်မာလာ၄ရက်နေ့ကမုံမြို့ပေါ့နော်ဒီ KNU KNR နဲ့ PDF ပူးပေါင်းဖွဲ့တွေကတိမ့်ပိုက်လိုက်ပြီဖြစ်တယ်အဲအဲ့ဒီတိမ့်ပိုက်တဲ့တိုက်ပွဲမှာအဲစစ်ကောင်စီကပြန်ပြီးခုခံခဲ့တယ်ဗျာခုခံတော့ခုခံသေးတယ်ပေါ့ခုခံတယ်ခုခံတယ်ခုခံတဲ့အပြင်စစ်ကူပါပို့သေးတယ်လေရင်နဲ့စစ်ကူလာချပေးတယ်ဘလို့ဖြစ်လဲဆိုတော့စစ်ကူလာချပေးတဲ့ကောင်တွေကပါလက်နဲ့ချပြီးအညံ့ခံတဲ့ဗျာအိုးတကယ်ကိုဇော်မဲလုံးတို့ဒါများသိတယ်ဆိုလို့ရှင်ဘလို့များနေမလဲမသိဘူးเนาะတို့သိစေချင်လိုက်တာအေးကဲတို့ရဲ့ဒီသတင်းလေးကိုလည်းများများလေးဖြန့်ဝေပေးကြပါအောင်အေးဒါမှဇော်မဲလုံးကြီးကြားမှာเนาะအဲ့ဒါမှနိုင်ငံပိုင် channel ကြီးမှာတက်တက်ပြီးတော့သူတက်မလိန်နေတော့မှာเนาะဖြက်ဖြက်လူနေမှာဇော်မဲလုံးနေမှာတို့သိစေချင်တယ်အေးဒီဇော်မဲလုံးကိုဒီလိုသတင်းတွေကတော့ကဲဘာပဲဖြစ်ဖြစ်တို့တွေရဲ့ပြည်သူ့ကာကွယ်ရေးတပ်တည်နဲ့ KNU တပ်တည်နဲ့ပူးပေါင်းပြီးတော့တိုက်ဆင်ဆင်ခဲ့တာအခုဆိုလို့ရှိရင်တော့ဘကိုးဆိုတာတော်တော်လေးကိုရန်ကုန်မြို့ကြီးနဲ့တော့တော်တော်နီးနေပြီအေးဟောနီးနေပြီရန်ကုန်မြို့နဲ့ဒါအဓိကချက်ချနေရဖြစ်တဲ့ရန်ကုန်မြို့နဲ့ရောတော်တော်နီးဆက်တဲ့နေရောရောက်နေပြီဟာဒီလောက်ထိတော့နီးဆက်လာပြီဆိုတော့မြို့တွေတိမ့်လာတာတော်တော်များများနေရဲ့လားတော်တော်များနေပြီအခုဆိုရင်မြန်မာနိုင်ငံထဲမှာဆိုရင်ဟိုစစ်ကောင်စီရဲ့စခန်းပေါင်း200ကျော်နဲ့မြို့ပေါင်း20ကို PDF နဲ့ဒီတော်လိုင်းပူပေါင်းမဟာမိတ်ဖွဲ့တွေကတင်းထားနိုင်ပြီ။ဟာတကယ်ကူနော်တို့ရဲ့ဘဘကြီးမင်းအောင်လိုက်နဲ့တကယ်ကူပူချုပ်ကြီးဇော်မဲလုံးတို့ကတော့အလူရေဆက်လက်နဲ့မကွာဖြစ်နေတော့တာပဲ။အေးတို့များတော့ကျင်းနေပါတယ်ဒီလိုမျိုးများများလူနိုင်ပါစေလို့လည်းတို့ကတော့နေတိုင်းဆူတောင်းနေတာပဲကွယ်။အော်အဲ့အကြောင်းကတော့ဒီမှာဒီပုံလေးကိုပဲကြည့်လိုက်ပါတော့ဗျာတို့များလေးရာ။ဒီမှာကြည့်ဦး။ဟေးတို့ဘဘကြီးရာနော်ဘဘကြီးရာရေဆက်ချတာမဟုတ်ဘူး။
ဘလို့တော့ဒီမှာကြီးရောပိုက်နေတော့ရေတွေကိုလောက်ချတာအမလေးရေတွေကိုရှန်နေတာပဲလားတကယ်ဒါအလူကြီးပဲအလူကြီးဆိုတော့ရေစက်နဲ့မရဘူးဟာရေပိုက်နေတော့ဇာပြီးတော့မှရေစက်ချနေရပြီဟာတကယ်ရေစက်ချတာမဟုတ်တော့ရေပိုက်နေတော့လောက်ချသလိုအလူကြီးတွေပေးနေတော့ပါလားတို့ဘက်ဘက်ကြီးကနော်မဲဘက်ဘက်ကြီးတာရုတော့တာရုပါတာရုပါအမပုံဆွဲတာပြီးပြင်းတယ်ကိုတော်တော်လေးပြီးပြင်းတယ်နော်အဲဒီလိုအလူရည်သက်လက်နဲ့မကွာလူနဲ့နဲ့မောင်မင်းကြီးသားလဲတည်ခြင်းစုံနဲ့မြန်မြန်သေးပါစေလို့ဆုတောင်းပေးလိုက်ပါတယ်သူမမုန်းရပါဆုတောင်းပေးနေတယ်ပေါ့လေကဲကောင်းပါတယ်ဘက်ဘက်ကြီးလဲဟိုပုံမုန်းပေးတယ်ဆုနဲ့ပြည့်ပါစေလို့တို့များလဲဆုတောင်းပါရဲ့ရှင်ဆုတောင်းပါရဲ့ခင်ဗျာကဲနောက်ထပ်လဲဘက်ဘက်ကြီးအနေနဲ့လူရည်သက်လက်နဲ့မကွာရှိပါစေလို့တို့များဆုတောင်းလိုက်တယ်မောင်ကာလူရေဟုတ်ပါတယ်တို့များလေးဝမ်းသာတရားသတင်းတွေရတော့နေတိုင်းနဲ့ကိုပြည့်ညက်နေရပါပဲဗျာဟုတ်ကဲ့ပါမောင်ကာလူနဲ့တို့များလေးကတော့တကယ်ကိုဝမ်းသာစရာသတင်းတွေကိုအမြဲတမ်းတင်ဆက်ပေးသွားအောင်ပါပါနော်အဲ့တော့ SPD ရဲ့မြန်မာကိုလည်းအမြဲတမ်းကြည့်ရှုပေးကြပါအောင်ရှင်ရှုပေးကြပါအောင်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာနော်ဝီကြီးကျုံနဲ့ဒီလိုမျိုးနေအောင်ပြောရတော့သူ့ရဲ့အဆုံးပြမှုရောလက်လွတ်ခဲ့ရတဲ့နေရာရှိပါတယ်